ဆူရီးယားအစိုးရရဲ့အဓိကမဟာမိတ်နိုင်ငံဖြစ်တဲ့ရုရှားက၃ရက်ကြာရာရည်ပြစ်ခတ်ရစေးကာလဆုံးသက်သွားပြီဖြစ်တယ်လို့ကြေညာပြီးရဲ့နောက်မှာပဲအလီပိုမြို့မှာအစိုးရတပ်တွေနဲ့တပုံးတွေအကြားတိုက်ပွဲတွေအပြင်းထန်ပြန်လည်ဖြစ်ပွားခဲ့ပါတယ်ပြီးခဲ့တဲ့တစ်ပတ်ကဆီးရီးယားအစိုးရကိုထောက်ကူပေးနေတဲ့အနေနဲ့လေကြောင်းပစ်ကူပေးနေတဲ့ရုရှားကအော်တိုဘာလ20ရက်နေ့ကနေ22ရက်နေ့ Greenwich Center ချိန်၄နာရီအထိ၃ရက်ကြာအပြစ်ခတ်ရစဲကြောင်းကြေညာခဲ့တာပဲဖြစ်ပါတယ်။ရုရှားအစိုးရကအဲ့ဒီအပြစ်ခတ်ရစဲမှုကိုထပ်မံတန်တန်းတိုးမှာမဟုတ်တော့ဘူးလို့ကြေညာခဲ့တဲ့နောက်မှာပဲအလီပိုမြို့ရဲ့နေရာအများစုမှာတိုက်ပွဲတွေပြင်းပြင်းထန်ထန်ပြန်လည်ဖြစ်ပွားခဲ့တယ်လို့ဗြိတိန်အခြေစိုက်ဆီးရီးယားနိုင်ငံဆိုင်ရာလူ့အခွင့်အရေးစောင့်ကြည့်မှုအဖွဲ့ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။တပုံတွေထိန်းချုပ်ထားတဲ့ဆာလာဟီဒီနဲ့အမ်မတ်ဟက်ခရိုင်တွေမှာအစိုးရတပ်တွေကဘုံကျက်တိုက်ခတ်မှုတွေပြုလုပ်ခဲ့တာကြောင့်လူသုံးဦးဒဏ်ရာရရှိခဲ့ပါတယ်။အော်တိုဘာလ20ရက်နေ့ကရုရှားဟာအလီပိုမြို့ကိုတိုက်ယူဖို့အတွက်ထိုးစစ်ဆင်မှုတွေကိုယာယီရစမ်းလိုက်ပြီးဖြစ်တယ်လို့ကြေညာခဲ့ပြီးအရက်သားတွေကိုလမ်းကြောင်းရှိခုခွဲကအရေးပေါ်နေရာရွှေ့ပြောင်းပေးဖို့ကြိုးပမ်းခဲ့ပေမဲ့လူအနည်းလောက်ကသာနေရာရွှေ့ပြောင်းပေးနိုင်ခဲ့တယ်လို့သိရပါတယ်။2012ခုနှစ်ကစတင်ပြီးအလီပိုမြို့အရှေ့ပိုင်းဒေသတွေကိုသိမ်းယူခဲ့တဲ့အပုံတွေကိုဆီးရီးယားအစိုးရကထိုးစစ်ဆင်ရမှာလူ900နီးပါးတင်ဆောင်ခဲ့ပြီးတော့လူ1000ကျော်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။လက်ရှိမှာတော့ကုလသမဂ္ဂကလည်းတပုံတွေခင်းချုပ်ထားရာဒေသတွေမှာပိတ်မိနေတဲ့အရဲသားတွေကိုကယ်တင်နိုင်ဖို့စူးစမ်းနေရဆဲအခြေအနေမှာရှိနေတုံးပဲဖြစ်ပါတယ်။